တင်ဖုန်းထဲမှာစစ်တူရင် application ရှိတဲ့နဲ့အကြောင်းရင်း၅ခုအကြောင်းကိုကျွန်တော်ဒီနေ့ဖတ်ပြပေးပါမယ်။စစ်တူရင်ဆိုတာလွန်ခဲ့တဲ့နှစ်ပေါင်း1500ကျော်ကပေါ်ပေါက်ခဲ့တဲ့ရှေးအောင်ကစားနည်းတစ်မျိုးပါ။ကျွန်တော်တို့တွင်တွင်ကျကျသုံးနေကြတဲ့ smartphone တွေကတော့စပေါ်တာနှစ်20လောက်ပဲရှိပါသေးတယ်။စစ်တူရင်နဲ့ smartphone အဲ့ဒီအရာတွေတစ်ခုတည်းအဖြစ်ပေါင်းစပ်နိုင်လိုက်ရင်စစ်တူရင်သမားတွေအဖို့သိအဆင်ပြေတယ်ဗျ။တွားလီယာတည်သွားနိုင်တယ်လို့ချိန်မြွေအလွယ်တကူစစ်တူရင်ကစားလို့ရပြီလေ။ဖော်မရှိတဲ့ကိစ္စမရှိတော့ဘူး။ရုပ်ပုံမရှိတဲ့ပြဿနာမရှိဘူး။မအားလို့အပြင်ပြိုင်ပွဲတွေမဝင်နိုင်လေအေးဆေးဖြစ်သွားပြီ။ smartphone တစ်လုံးရှိရင်စစ်တူရင်နဲ့ပတ်သက်ပြီးအကုန်လုံးလို့ရတဲ့ခေတ်ကိုရောက်လာပြီလေ။ဘာတွေလဲဆိုတာအောက်မှာရှင်းပြပါမယ်။နားထောင်ကြည့်ပါမိတ်ဆွေ။နံပါတ်1နီးဖြူဟာပဟေဒီများအဖြစ်ရှားခြင်းလောကိစားနဲ့ဖြစ်စီလူမှုရေးကိစားနဲ့ဖြစ်စီတရားရုံးနဲ့တွေ့ဖို့ထိုင်ဆောင်နေရတာမျိုးလူတိုင်းအကြကနာကြုံရမှာပါ။ဆောင်းရင်ချိန်ဖြုံးတဲ့အနေနဲ့ခင်ဗျားပါလို့လေ။ချိုးကတော့ Angry Bird လို့ဂိမ်းမျိုးဖုန်းနဲ့စော့တယ်။စော့တာချင်းအတူတူစစ်တူရင်သမားတွေအတွက်ကြိုးရှိအောင်စစ်တူရင်ပဟေဒီတွေဖြည့်ကြည့်တာလက်တက်ဖို့ကြိုးရှိတာပေါ့ဟုတ်ဘူးလား။စစ်တူရင် application တော်တော်များများမှာနီးဖြူဟာလေ့ကျင့်ခန်းတွေ tactic trainer တွေထည့်ပေးထားကြတယ်။နီးဖြူဟာဆိုတာတိတ်အကြာကြီးချိန်မလိုဟဲ့လို့15မိနစ်လောက်ချိန်ဖြိုးမှုဆိုတာမျိုးဆိုရင်တော့ကွက်တိပေါ့ဗျာ15မိနစ်ဆိုတာဘာမှမကြာဘူးလို့ထင်ရရင်ပဲတရက်ကို15မိနစ်လောက်နဲ့10ရက်လောက်ကစားရင်2နာရီခွဲလောက်နီးဖြူဟာလေ့ကျင့်ပြီးသားဖြစ်သွားရောဗျာနံပါတ်1အင်ဂျင်နဲ့ကစားခြင်းအီလိုဆန်တို့2600လောက်ရှိတဲ့စစ်တူရင်အင်ဂျင်နဲ့ကစားရတာဘယ်လိုမှပြောစရာမကောင်းဘူးလို့တချို့ကပြောကြတယ်ဒီခံစားချက်ကိုနားလည်ပါတယ်ဒါတော့လက်ရည်မြင့်နဲ့အင်ဂျင်နဲ့ထိုးရင်တေချာပေါက်ရှုံးမယ်ပိုးစုပ်ပဆက်ရှုံးမယ်ဆိုတာတီးပြီးသားဟုတ်ဒါပေမဲ့ကိစ္စမရှိဘူးရအင်ဂျင်ရဲ့လက်ရည်ကိုကိုယ်စိတ်ကြိုက်ချိန်ညှိလို့ရတယ်လေဒါကြောင့်စံနှုန်း300ကနေ3000အတွင်းရှိတဲ့စစ်တူရင်သမားဘယ်သူကမဆိုကိုယ်နဲ့လက်ညီမဲ့စံနှုန်းကိုချိန်ပြီးအင်ဂျင်နဲ့ကစားနိုင်ပါလေတချို့ကပြောတယ်စစ်တူရင်ကစားဖို့ချိန်မရဘူးတဲ့တကယ်တော့ချိန်မရဘူးဆိုတာမမှန်ပါဘူးပြင်ပြိုင်ပွဲသွားကစားဖို့ကလပ်မှာသွားကစားဖို့ချိန်မရဘူးဆိုတာဖြစ်နိုင်ပါလေဒါပေမဲ့ကိုယ့်အကူတယောက်တည်းမကစားနိုင်တော့အောင်မအားဘူးဆိုရင်တော့မဟုတ်သေးပါဘူးဗျာအမြဖုန်းနဲ့စစ်တူရင် application ထည့်ထားရင်ဘလောက်ပဲအလုံများများတရက်ကိုမိနစ်အနည်းငယ်လောက်တော့ကစားလို့ရပါတယ်မမေ့ပါနဲ့ပုံမှန်ကစားတာဟာလက်တက်ဖို့အတွက်လိုပါတယ်နံပါတ်၃ငွေချင်းများနဲ့ကစားခြင်းတချို့ application တွေဟာ internet နဲ့ချိတ်ဆက်ပြီးကိုယ်တငယ်ချင်းတွေအပါအဝင်လူတွေနဲ့ကစားလို့ရတယ်။လူနဲ့မှကစားခြင်းသူတွေအတွက်တော့ရမ်းကောင်းတာပေါ့ဗျာ။နံပါတ်၄ကစားခွက်သုံးသပ်ခြင်းဖုန်းထဲမှာကစားကုန်နဲ့အယုတ်တွေပေါ်နေတဲ့အတွက်အပြင်ကတကယ်ခုံယုတ်တွေမရှိမဖြစ်တည်နေစရာမလိုတော့ဘူး။ခီးသွားနေချင်းအလုတ်သွားနေချင်းတွေမှာစစ်တူရင်စာအုပ်တွေဖတ်ရင်အကွက်တွေရွှေ့ကြည့်ခြင်းဖုန်းလေးတစ်လုံးရှိုံနဲ့အဆင်ပြေသွားပြီလေ။နောက်ပြီးကိုပွဲဖြစ်ဖြစ်သူများပွဲဖြစ်ဖြစ်လေးလာသုံးသက်ချင်းဖုန်းထဲကခုံပေါ်မှာရွှေ့ရင်စဉ်းစားကန်ဝင်လို့ရပြီပေါ့ဗျာနံပါတ်5အင်ဂျင်ဖြင့်သုံးသက်ချင်းဆိုပါစို့ခမည်းစစ်တူရင်ပွဲတပွဲကစားထားတာမကြသေးဘူးကိုပွဲကိုဘာတွေမှားနေလဲဆိုတာသုံးသက်ချင်းနဲ့ဆိုရင်ဖုန်းထဲကအင်ဂျင်နဲ့အကွက်စစ်ဆေးလို့ရတယ်ခမည်းပြိုင်ဘက်ကကျွေးခဲ့တဲ့စတီးကွက်ကိုခမည်းစိုးရင်လို့မကစားခဲ့ဘူးစာရင်ရောဘာဖြစ်မလဲဆိုတာမျိုးသိရင်အင်ဂျင်နဲ့အလွယ်တကူကြည့်နိုင်တယ်အဲ့လိုအသုံးဝင်တာတွေအများကြီးရှိပါတယ်ဒါပေမဲ့ရေးကြီးတဲ့အချက်တစ်ချက်ကိုတော့မမေ့ပါနဲ့စဉ်းစားသုံးသပ်တာကိုကိုယ်အုံနှောင်းနဲ့အရင်လုံးတင်ပြီးနောက်ဆုံးမှသာအင်ဂျင်ကိုသုံးတယ်ဆိုတာပါပဲစစ်တူရင်ကစားနိုင်အောင်အိမ်ကစပွဲတင်ကွန်ပျူတာကြီးသုံးဖို့ခုခေတ်မှာမဖြစ်မနေမလို့တော့ပါဘူးလက်ဖို့တဖွာသာရှိတဲ့ဖုန်းတိတိနဲ့ခမရရဲ့စစ်တူရင်ကဘာကိုရှင်းသင့်အောင်လုံးနိုင်ပါပြီဒီဆောင်းပါးလေးကိုစစ်တူရင်ရတဆုံဂရုမှာကိုလင်းထက်ပိုင်ကမာသာပြန်ရေးသားတင်ဆက်ထားပြီးကျွန်တော်ကတန်ဖိုင်နဲ့ကူယူဖော်ပြခြင်းဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ